ုံမူကြီးပညာကျော်ဟာစစ်ကောင်စီလက်အောက်ခံဘဲတက်ကနေဘဲတုံးကစီတီအန်လုတ်ပြီးထွက်လာတာလေခမကျွန်တော်ကသဘိုင်းလားသဘိုင်းရနေတယ်။တမတော်တိုက်ပန်နေမိပညာသူတေသနာဌာနကနေပြီးတော့စီဒီအန်လုတ်ဖို့ထွက်ခွာလာခဲ့တာပါခင်ဗျာ။အတက်ကတော့ကျွန်တော်တို့ပြည်ဦးလေမြို့မှာရှိပါတယ်။ဟုတ်ကဲ့အဓိကအဲ့တော့ဘုံမူရဘာတာဝန်နေထမ်းဆောင်ခဲ့ပါတယ်ခင်ဗျာ။တရက်ဖက်အတက်သူတွေသူတေသနာဌာနတွေတို့ပဲကျွန်တော်တို့ကသူတေသနာလုပ်ငန်းတာဝန်တွေကိုထမ်းဆောင်ခဲ့ပါတယ်။ကျွန်တော်ကတော့ကတိကရာလို့နဲ့သူတေသနာတာဝန်တွေကိုထမ်းဆောင်ခဲ့ပါတယ်။ဒီတက်ကတော့တိုက်ခိုက်ရေးတက်ခုတော့မဟုတ်ပါဘူး။นิพญาเนี่ยปัดตัดแต่ทุเตนะลงงานนี่ไปทั้งสาวอ่ะเนี่ยตะยงวินัยตัดตะคู่ไปဖြစ်ပါတယ်บ่มีโหดีเอสเสียเซ็นน่ะเนาะอปัสเซ็นบลาวก็เซ็นน่ะแหละดีเอสเสียปัสเซ็น46ก็นี่จนก็2003ปีเนี่ยมาจองซิ้งเลยล่ะเออบ่มีอ่ะอกูสิตักก็นี่บาจอกอกูหลุถั่วละตาแหละครับเนี่ยจนสิตาสุบิ่มเลยอะยังกระเดะก็จนปิดูเนี่ยตะตาได้นี่แหละดูเดียวเปียดีโหลจนณีถ่ายแก่ดาวเลยจนเนี่ยปัดตัดแก่ปูแก่ดูดิโหส่งซ้ําไม่แม่นเลยตีไหนเลยบ่ล่ะအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းပြည်သူတွေကပေါက်ပွားလာတယ်ပြည်သူတယောက်ပဲဖြစ်တဲ့အခါအခုအချိန်မှာတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကဒီပြည်သူတွေဆန္ဒပြတာတွေကိုအကြမ်းဖက်နှိမ်နင်းတာတွေအဲ့လိုမျိုးဥပဒေမဲ့လုပ်ရက်တွေနောက်ပြီးအခုနောက်ပိုင်းမှာပြည်သူလူထုနေထိုင်တဲ့ဒီဟိုဟာပေါ့နော်ရဲရွာတွေအပေါ်ဒီမရှောင်ဒေသတိုက်ခိုက်မှုတွေပြုလုပ်လာတဲ့အချိန်မှာဒီဖွဲ့စည်းကကျွန်တော်နေတဲ့အဖွဲ့စည်းကျွန်တော်ကိုယ်သားပြည်တဲ့အခွင့်အရေးမဟုတ်တော့ဘူးလို့ကျွန်တော်စဉ်းစားမိတယ်ပေါ့နော်အဲ့လိုစဉ်းစားရကျွန်တော်ရဲ့ယုံကြည်ချက်အခံယူချက်တွေနဲ့လည်းစန့်ကျင်မဲ့ဖြစ်နေတယ်အဲ့ခါမှာကျွန်တော်ကိုယ်တိုင်လည်းဒီအခွင့်အရေးကိုစွန့်ခွာပြီးတော့ပြည်သူဘက်ကပြည်သူနဲ့အတူအမှန်တရားဘက်ကနေကျွန်တော်ယက်တီဖို့လိုအပ်လာပြီလို့ကျွန်တော်ထင်လို့ဒီ CDM လောက်ကိုထောက်ပါလာခဲ့တာပေါ့ခင်ဗျာစစ်တပ်အာဏာသိမ်းတဲ့နေ့ကဘုံမူကြီးဘယ်လိုများခံစားရတယ်လဲခင်ဗျာအဲ့ဖဝိုင်လာတည့်ရနေပေါ့နော်ကျွန်တော်တို့အရင်ဆုံးဖုန်းလိုင်းနေပြတ်တက်နေတယ်ဒီချိန်နေမှာမာရီဖြစ်နေပြီလဲဆိုတာကျွန်တော်တို့လည်းမသိနိုင်ဘူးပေါ့နော်နေ့လေလောက်ရောက်တဲ့အချိန်မှာတော့စစ်တပ်ကအာဏာသိမ်းလိုက်ပြီဆိုတာကိုကြားတဲ့အချိန်မှာကျွန်တော်ကတော့ဒီလောက်ရအမှားရနေလောက်ရပေါ့နော်တိုင်းပြည်အနာဂတ်ပျက်စီးရောမဲ့လောက်ရဆိုပြီးတော့ကျွန်တော်အဲ့လိုခံစားခဲ့ရပါတယ်စစ်တပ်ကဒီလိုအာဏာသိမ်းမှောက်ဘုံမူကြီးတို့ကြိုပြီးတိလာဒါမှမဟုတ်တရင်နေနေပါပါရလာဒီတရင်နေကတော့ကျွန်တော်တို့လည်းကြိုပြီးမသိခဲ့ဘူးခင်ဗျကျွန်တော်တို့ကိုယ်တိုင်လည်းကြိုပြီးမသိဘူးအရေးမွန်းနေတဲ့တောင်မှလည်းမသိခဲ့ဘူးပေါ့အဲ့တော့ဘုံမူကြီးကအခုစစ်တပ်အာဏာသိမ်းတစ်နှစ်ကျော်မှဘာကြောင့်ထွက်လာလဲစောစီပြည်သူနဲ့ဘာလို့မပူပေါင်းလဲဆိုတာမျိုးလူတွေကသိကျင်နေဆိုရင်ဘုံမူကြီးဘယ်လိုများပြောနိုင်မလဲခင်ဗျာကျွန်တော်မှမိသားစုရှိတယ်မိသားစုရှိတဲ့အခါကျတော့စီဗီအန်လောက်ဖို့အတွက်ကိုကျွန်တော်မိသားစုချင်းနေတယ်ကျွန်တော်တော်တော်လေးစဉ်းစားခဲ့ရတယ်ပေါ့နော်ဒီစစ်တပ်ကဒီအာဏာစသိမ်းတဲ့ချိန်မှဆိုရင်ကျွန်တော်ဒီကလေးကအရင်ငယ်သေးတယ်ပေါ့နော်ဒီချိန်မှာကျွန်တော်ဘယ်လိုမှစီဗီယာလောက်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့ချိန်တွေတော့ကျွန်တော်စီဗီယာလောက်ဖို့ကဒီလောက်ထိကြာကြာနေခဲ့တာပေါ့နော်စစ်တပ်တဲ့မှာအခုတော့ထွက်လာယာရူးအမြင့်ဆုံးကဘုံမူကြီးပေါ့နော်ဘုံမူကြီးတို့တဲ့ပို့ပြီးယာရူးမြင့်နဲ့ဘိုလ်ချုပ်တို့ယာရူးကြီးတွေဒီစစ်တပ်ခေါင်းဆောင်ပိုင်းကပေါ့ဒီလိုပြည်သူနဲ့ပူးပေါင်းလာနိုင်မဲ့အလားလားရှိလားခင်ဗျာဒါတော့သူတို့ရဲ့ယုံကြည်ချက်ကဘယ်လိုရှိမလဲပြည်သူအပေါ်မှာသူတို့ဘယ်လိုသဘောထားလဲပြီးတော့ဒီသူဘက်ကယက်တီဖို့အတွက်သူတို့လိုအပ်တဲ့ဆွတ်လို့အနစ်နာခံမှုမျိုးကိုသူတို့လုပ်နိုင်မလားဒါမျိုးတွေနဲ့ဆိုင်မယ်လို့ကျွန်တော်ထင်တယ်ဗျသူတို့ဒီလောက်အဆင်ရောက်လာပြီဆိုရင်တော့သူတို့မှလည်းချီနောင်ထားတဲ့ရုံးထွက်မရနိုင်တဲ့အကြောင်းတရားတွေအများကြီးရှိတယ်ဗျရုရှားမှာဘုံမီးပညာသင်ခဲ့တယ်ဆိုတော့ဘာတွေများသင်ခဲ့လဲအဲ့ဒါလေးကကျွန်တော်နည်းနည်းပြောပြပါလားခင်ဗျာရုရှားမှာတော့ကျွန်တော်ကတော့ဒီ physics 2 ပြုနဲ့ဝယ်ရခဲ့တဲ့သူတရားဆိုတော့ကျွန်တော်ကလေဆာနဲ့ဒီ holography နီးပညာမှာဘယ်လိုအသုံးချလဲဆိုတဲ့အားမျိုးကိုကျွန်တော်သင်ယူပြရတာပေါ့နော်။ laser holography ဆိုတာ laser နဲ့တူတာဒီပုံရိပ်ပေါ်တဲ့နီးပညာတစ်ခုပေါ့နော်။ဒီလိုရရှာဟုတ်သွားတဲ့အချိန်မှာကျွန်တော်တို့ Tamro engineer တက္ကသိုလ်ကျောင်းဆင်းနေလဲပါတယ်။ Tamro state တက္ကသိုလ်ကျောင်းဆင်းဆရာဝန်နေလဲပါတယ်။သူတို့လည်းသူတို့သက်ဆိုင်ရာဘာသာရပ်လိုက်ဆက်လက်သင်ယူစီးပူးကြတာပေါ့။မြန်မာစစ်တပ်အတွင်းမှာစစ်တီအင်အားအခုအမျိုးမျိုးပြောကြတယ်တချို့ကလည်း9သိန်းလောက်ရှိတယ်လို့ပြောတာတွေရှိတယ်ပုံမှန်လက်ရှိမြန်မာစစ်တပ်အင်အားဘယ်လောက်ရှိလဲခင်ဗျာသူတို့ထုတ်ပြန်တဲ့လောက်ကတော့ရှိမယ်လို့မထင်ဘူးဗျအခုဆိုရင်ပိုတော့သိုးသေးတာပေါ့နော်ဒီအာဏာသိမ်းဖြစ်စဉ်ဖြစ်ပြီးတဲ့နောက်ပိုင်းမှာစစ်တပ်တဲကိုဝင်တဲ့လူကလည်းအရန်နေပါလိမ့်နောက်ပြီးဒီနေ့လက်ရှိဖြစ်နေတဲ့အခြေအနေတွေနဲ့စစ်တပ်ကလည်းထိခိုက်အကြဆုံးဒဏ်ရာရမှုတွေကများနေတဲ့အခါကျတော့အကြမ်းမြတ်တော့ကျွန်တော်ထင်တယ်နှစ်သိန်းနဲ့သုံးသိန်းဝန်းကျင်ဒါထဲမှာတော့ပဲရှိမယ်လို့ကျွန်တော်ထင်တယ်ဗျတ
တပ်ပြေးတွေရှိတာဆိုစည်ရင်မပြဘဲနဲ့တိုင်ရင်တွေကတာဝန်ရှိတဲ့လူတွေကအဲ့ဒီလူတွေရဲ့လစာထုတ်စားနေတယ်အဲ့ဒါမျိုးတွေလည်းကြားတယ်အဲ့ဒါတွေဟုတ်လားခင်ဗျာရှိနိုင်ပါတယ်ဘာလို့လဲဆိုတော့တပ်ပြေးတွေပါတယ်ရှိလာလို့ရှိရင်လည်းရှိတဲ့လောက်ကိုလည်းအပေါ်တင်လို့မရဘူးပေါ့စည်ရင်ပြလို့မရဘူးဒီစည်ရင်မပြထားတဲ့တပ်ပြေးတွေရဲ့ဒိဋ္ဌာလစာတွေကတော့ဆက်လက်ရရှိနေပေါ့အဲ့လိုမျိုးရှိတာပေါ့စစ်တပ်ထဲမှာရှိတဲ့အရာရှိအကြံကအကြတတားတွေစိတ်ဓာတ်အခြေအနေဆိုလို့ရှိရင်ဘုံမကြီးဘယ်လိုမြင်လဲအခုချိန်မှာတော့စစ်တပ်တွေအားဒီစစ်သားတွေဆိုတာလည်းသူတို့ကလည်းဒီအထက်လူကြီးတွေကမဖြစ်ဖြစ်အောင်လုပ်ရမယ်ဆိုတော့ဒီ PR base စေခိုင်းမှုပေါ့ဗျာ main base စေခိုင်းမှုဒီလိုတွေကြားမှာသူတို့ကလည်းလှုပ်ဆောင်နေရတယ်ဒီချိန်တွေမှာပြည်သူကလည်းလုံးဝထောက်ခံမှုမရှိတော့တဲ့အနေအထားဖြစ်နေပြည်မှာစစ်စင်ရေးဆောင်ရွက်ဒီတပ်တွေအားဆိုတဲ့ဒီကြိုက်တရားမှုတွေသိဆုံးမှုတွေပေါ့ဗျာနောက်ပြီးဒီပြည်သူဘက်ကရည်ရည်ရင်တော့ဆုံးခွာထွက်ပြေးမှုတွေအဲ့လိုလေးနဲ့သူတို့ကျင်းနေရတော့တော်တော်လေးအထိနာနေတဲ့အနေအထားလို့ကျွန်တော်ကတော့မြင်ပါတယ်ဒီစစ်သားတွေပါဝင်ပေါ့နော်တပ်မိသားစုတွေဆိုတော့လေအခုဆိုရင်ပြည်သူတွေကြားတဲ့ဟုတ်ဗျာမသွားရတော့ဘူးတချို့ဆိုရင်သူတို့မိဘရှိတဲ့နေရက်တွေတော့မှပြန်မှုမပြန်ရတော့တဲ့အနေအထားမျိုးတွေပေါ့နော်ဒီလိုအခြေအနေမှာတပ်တွင်းရလူတွေလည်းဘယ်လိုဖြစ်လာလဲဆိုတော့တပ်အတွင်းမှာလည်းပြုပြင်ပြောင်းလဲရေးတွေပေါ့နော်ဒီလိုမျိုးပေါ်ဆောင်မဲ့ခေါင်းဆောင်မျိုးကိုသူတို့ညှော်လင့်လာကြတယ်လို့ကျွန်တော်ထင်ပါတယ်ဘုံမူကြီးပညာကျော်နဲ့ဆက်သွယ်မေးမြန်းခန်းပထမပိုင်းကိုနားဆင်ကြရပါခင်ဗျာဒုတိယပိုင်းမှာတော့စစ်တပ်ရဲ့နိုင်ငံရေးမှာပါဝင်ပတ်သက်ပုံစစ်ကောင်စီတပ်ဖွဲ့တွေနဲ့ဒီမိုကရေစီအင်အားစုတွေရဲ့အာသာချက်အားနည်းချက်တူကိုနားဆင်ရမှာဖြစ်ပါတယ်ကျွန်တော်ခင်မောင်ဆိုးပါခင်ဗျာဝါရှင်တန်ဒီစီကတင်ပြလိုက်ပါတယ်